မင်္ဂလာပါရှင်ဒီနေ့မိတ်ဆက်ပေးမယ့်အကြောင်းအရာလေးကတော့ဘာလဲဆိုလို့ရှိရင် Google နဲ့ပတ်သက်ပြီးတော့ Google မှာ free သုံးလို့ရ apps လေးတွေအများကြီးရှိတယ် application လေးတွေအများကြီးရှိတယ်ပေါ့နော်ဟုတ်ပြီအဲ့ဒီထဲမှာကျွန်မကဘာလဲဆိုတော့ Google Meet ဆိုတာလေးနဲ့မိတ်ဆက်ပေးခြင်းပါတယ် Google Meet ကဘာလဲဆိုရင် Zoom meeting ဆိုလို့ရှိရင်လူတိုင်းအခုအရန်ခေတ်စားနေတဲ့ Zoom meeting Zoom နဲ့ meeting လုပ်တယ်ပေါ့နော်အခုကတော့ Google Meet Google မှာရှိတဲ့ apps နဲ့ပဲ meeting တစ်ခုလုပ်လို့ရတယ်เนาะဟုတ်ပြီဒါဆိုလို့ရှိရင်အဲ့တော့Google Meet ကိုဘယ်ရသွားမလဲဆိုတော့ Google Apps ကိုတစ်ချက်နှိပ်လိုက်မယ်ပြီးရင် Meet ဆိုတာလေးကိုတစ်ချက်သွားလိုက်ပါမယ်ဒါဆိုလို့ရှိရင်ဒါသူများကို Google နဲ့ Google Meet နဲ့ကိုလာပြီးတော့ invite လုပ်ထားတယ် meeting တက်ဖို့ပြောထားတယ်ဆိုလို့ရှိရင်လည်းဒီမှာ Premium Video Meetings now free for everyone ဒါက free သုံးလို့ရတာပေါ့နော်ဟုတ်ပြီကိုသူများက Google ကနေ meeting ဖိတ်ထားတယ်ဆိုလို့ရှိရင်ဒီမှာသူများဖိတ်တဲ့ meeting ကိုကparticipate အနေနဲ့တက်မယ်ဆိုလို့ရှိရင် under code or link ဆိုတဲ့နေရာမှာသူများကိုဖိတ်ထားတဲ့ link လေးကိုနှိပ်ပြီးတော့ join လိုက်ရုံပဲเนาะဟုတ်ပြီဒါကတော့ join တာကလွယ်တယ်အဲ့တော့ကျမတို့ကအခုလောဆရာလည်းတင်ဖို့လုပ်ထားတာဆိုတော့အခု basic တင်တဲ့အတွက်ကြောင့်မလို့တော့ကို join မဲ့လာလူလည်းမရှိဘူးပေါ့เนาะဟုတ်ပြီအဲ့တော့စမ်းလို့မရသေးဘူးအဲ့တော့ meeting အစ်စ်ပဲကိုကခေါ်လိုက်မယ် new meeting လေးကိုတစ်ချက်သွားလိုက်မယ်ပြီးလို့ရှိရင် create meeting for later ပေါ့နော်နှောင်းမှပဲပေါ့နော်အခု meeting ကလောလောဆယ်လုံးမှာမဟုတ်သေးဘူးကိုက meeting link ကိုယူထားတာဆိုရင်တော့ create a meeting for later ပေါ့နော်ဒီမှာအခုလောလောဆယ် start an instant meeting နော်အခုလောလောဆယ် meeting စတင်တာဆိုလို့ရှိရင်အလဲက start an instant meeting လေးကိုတစ်ချက်ကလေးလိုက်မယ်ဒါဆိုလို့ရှိရင်ကျမတို့မှာဒီမှာ meeting လေးကိုဝင်ဖို့အတွက်loading လုပ်နေပြီပေါ့နော်ဒါ meeting စတော့မယ်ပေါ့ဒါကိုက host အနေနဲ့သွားမှာပေါ့နော်ဟုတ်ပါပြီဒါဆိုလို့ရှိရင်သူ့မှာကင်မရာလည်းပါတယ်နော်ကျမကင်မရာ resolution နဲ့နှိမ့်တော့လေ OD water ဖြစ်နေပြီလားပြီးတော့လဲအလင်းရှိတဲ့နေရာမှာရိုက်တာမဟုတ်တော့လဲအဆင်မပြေတော့ကျမကင်မရာလေးကိုပိတ်ထားနော်တကယ်လို့ကင်မရာတကယ်လို့ကောင်းတယ်ဆိုလို့ရှိရင်ဖွင့်လို့ရနော်ကျမတို့မှာ OD water ဖြစ်နေလို့ပိတ်ထားလိုက်တာနော်ဟုတ်ပြီဒါကင်မရာဖွင့်ထားလို့ရှိရင်လည်းလုံးဝဖွင့်ထားတဲ့အတိုင်းပဲပေါ့နော်ဟုတ်ပြီဒါဆိုရင်ကိုယ့်ရဲ့ meeting မှာသွားရမယ်ဘာလဲဆိုတော့ကုတ်ပေါ့နော်meeting ကုတ်ကလေးကိုဒီမှာလောဆယ်ဒီမှာကြာလာတယ်ပေါ့နော်တကယ်လို့ကိုကချက်ချင်းမဲ့လူတွေကိုကိုယ့်ရဲ့အစည်းအဝေးအတူတူတက်မဲ့သူတွေကို add ပေါ့နော်ဖိတ်ချင်တယ်ဆိုရင် add others ဆိုတာလေးကိုတစ်ချက်နှိပ်လိုက်ရုံပဲသူဟိုဘက်က Gmail account လေးကိုထည့်လိုက်ရုံပဲပေါ့နော်ဟုတ်ပြီအခုဒီမှာဆိုလို့ရှိရင် meetgoogle.com ဆိုပြီးတော့ဒါသူပေးတဲ့ကုတ်ပေါ့နော်ဟုတ်ပြီအဲ့ဒီဟာ copy လေးကူးထားလိုက် copy link ဒီအစည်းအဝေးခန်းမတွေကိုဝင်ဖို့အတွက် link ကဒီမှာ copy link ပေါ့နော်ဟုတ်ပြီ copy လေးယူထားလိုက်မယ်ယူထားပြီးသွားပြီဆိုလို့ရှိရင်ကျမတို့ကကိုယ့်အစည်းအဝေးကိုစလို့ရပြီအဲ့တော့ကျမကလူတွေဖိတ်လို့ရတယ်ဖိတ်ချင်တယ်ဆိုလို့ရှိရင်ဒီမှာအစည်းအဝေးဖိတ်တဲ့နေရာရှိတယ်ပေါ့နော်show everyone ဆိုလို့ရှိရင် show everyone ဆိုဒီလူပုံစံလေးတွေနေရာဖိတ်လိုက်မယ်နော်လောလောဆယ် meeting host မှာကိုတယောက်တည်းပဲလေဒါအခုပြရင်ဟုတ်လို့နော်အဲ့တော့ကိုယ့်ရဲ့အစည်းအဝေးတွေကိုလူတွေထည့်ချင်တယ်ဆိုရင် add people လေးကိုတစ်ချက်နှိပ်လိုက်မယ်တကယ်လို့ကိုကစရ app ပြီးသားပေါ့နော်ခုနကcopy link လေးကိုပေးထားပြီးသားဆိုလို့ရှိရင်တော့ဒီမှာလူတွေကြာလာလိုက်မယ် Zoom meeting လိုပဲလေအဲ့ကြလို့ရှိရင်ကို accept နော် ACCEPT accept လို့နှိပ်ပေးလိုက်မယ် confirm လုပ်ပေးလိုက်မယ်ဆိုရင်အဲ့လူတွေက meeting ဝင်တက်လို့ရနေပြီပေါ့နော်ဟုတ်ပြီဒီမှာဒါဆိုလို့ရှိရင်ကျမကဘယ်သူတွေကို meeting တက်စေခြင်းလဲတက်စေခြင်းတဲ့သူကိုယ့်ရဲ့ account ထဲမှာငကိုတွေကရှိပြီးသားလူတွေဆိုအဲ့ဒီလူတွေကိုတစ်ချက်နှိပ်မယ်ပြီးလို့ရှိရင်စမ်း email ဆိုတာလေးနှိပ်လိုက်မယ်ဆိုရင်ဟိုဘက်တစ်ဖက်လူစီမှာသွားပြီးတော့email ဝင်သွားလိုက်မယ်ဝင်သွားပြီဆိုရင် तू က Google link လေးကိုရသွားမှာပဲเนาะဒီ link လေးကိုရသွားမှာကျမတို့အစည်းအဝေးလုပ်နေတဲ့ link လေးကိုရသွားမှာရသွားပြီဆိုရင် तू ကကိုယ့်ရဲ့အစည်းအဝေး link တွေကိုဝင်လာပြီးလို့ရှိရင် join နှိပ်ရုံနဲ့ကျမတို့က Google Meet လေးသုံးလို့ရတယ် Okay ဒါဆိုလို့ရှိရင်ကျမတို့မှာ Zoom meeting လည်းတက်လို့ရတယ်ပေါ့ Zoom meeting လည်း Zoom လည်းသုံးလို့ရတယ် free သုံးလို့ရတယ် Zoom ကကြတော့မိနစ်40 free ပေးသုံးတယ်ကျမတို့ Google Meet ကကြတော့1နာရီ1 hour ပေါ့နော်1 hour 1နာရီဆိုတော့ free ပေးသုံးပါတယ်ဒါ free အတွက်ပေါ့နော်ဟုတ်ကဲ့ပါဒါကတော့ကျမတို့ရေးကြီးစီဝေးအမြန်လေးလုပ်လိုက်မယ်ဆိုလို့ရှိရင်ဒီ meeting လေးနဲ့ Gmail account လေးတစ်ခုရှိုံနဲ့ meeting လေးတစ်ခုလုပ်လို့ရပါတယ်